နေ့ဟာဇူလိုင်လ26ရက်နေ့တန်ကျော်ကင်းနဲ့တန်တာအာနာတို့ရဲ့ပွဲနေ့ဖြစ်ပါတယ်။ရှမာတီဦးအေယုန်ကလေးကျမ်းအခန်းကြီး73အခန်းငယ်78မှ23အထိထို့ကြောင့်မျိုးစစ်ကျဲသောသူဤပုံပမာကိုနားထောင်ကြလော့။တစုံတစ်ယောက်သည်နိုင်ငံတော်နှင့်ဆိုင်သောနှုတ်တော်ထွက်စကားကိုကြား၍နားမလည်ဘဲနေသောအခါနတ်ဆိုးသည်လာ၍သူဤစိတ်နှလုံးထဲ၌ကျဲထားသည့်မျိုးစစ်ကိုနှုတ်ယူသွားလေ၏။ထိုသူသည်လမ်းပေါ်တွင်ကျသောမျိုးစစ်ဖြစ်၏။ကြောက်ခံမြေပေါ်တွင်ကျသောမျိုးစစ်မူကားနှုတ်တော်ထွက်စကားကိုကြားသောအခါဝမ်းမြောက်ခြင်းဖြင့်ချက်ချင်းခံယူသူဖြစ်၏။သို့သောသူ၌အမြင့်မတွယ်သောကြောင့်ခိတ္တခဏသာတည်မြဲလေ၏။နှုတ်တော်ထွက်တရားတော်ကြောင့်ဒုက္ခဆင်းရဲနှင့်ညှဉ်းပန်းနှိပ်စက်ခြင်းခံရသောအခါထိုသူသည်ချက်ချင်းပင်စွန့်ခွာသွားတတ်၏။စုပင်များအကြားတွင်ကြားရောက်သောမျိုးစေမူကားနှုတ်တော်ထွက်စကားကိုကြားရတော်လဲလောကီရေရာ၌စိုးရင်ကြောက်ကြခြင်းများနှင့်ချမ်းသာကြွယ်ဝမှုတို့၌ตาယာချင်းတို့ကနှုတ်တော်ထွက်စကားကိုလွှမ်းမိုးသည်ဖြင့်အသီးမသီးနိုင်သောသူနှင့်တူ၏။ကောင်းသောမြေပေါ်၌ကြားသောမျိုးစေမူကားနှုတ်တော်ထွက်စကားကိုကြား၍နားလည်သည်ဖြင့်အသီးသီးရာတွင်အချို့သည်အစာတရာအချို့သည်အစာ60အချို့သည်အစာ30ပွားစေသောသူဖြစ်သည်ဟုမိန့်တော်မူ၏။ယေရှုခရစ်တော်သခင်မွန်မြတ်သောဧဝံဂေလိတရားတော်ပေသည်။ဂျိုလန်လာ26ရက်တန်ကျော်ကင်းနဲ့တန်တာအာနာပွဲနေ့ကိုကျွန်တော်တို့ကျင်းပနေကြပါတယ်။သခင်ယေရှုပြောခဲ့ပူပါတယ်။သူတို့ရဲ့အသီးကျွေးကိုကြည်ပြီးသူတို့ဘယ်လိုပုံကိုဖြစ်လဲဆိုတာကိုသိနိုင်ပါတယ်တဲ့။ကျွန်တော်ဒီစကားအတိုင်းတန်ကျော်ကင်းနဲ့တန်တာအာနာတို့ရဲ့အသီးဖြစ်တဲ့မဲတော့ကိုကြည်ပြီးဒီသူ့ရဲ့မိဘတွေဟာဘယ်လိုပုံကိုတွေဖြစ်မလဲဆိုတာကိုကျွန်တော်တို့ခံမှန်းနိုင်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်။သူတို့ကိုဂုဏ်ပြုခြင်းဟာဖျားသခင်ကနေပြီးတော့လူသမိုင်းနဲ့ဝင်ရောက်ပြီးလူအဖြစ်ကိုယူတော့မဲ့အဖြစ်ပြက်ရရှိပြီဖြစ်တဲ့မေတော်ရဲ့ပြိတ္တိယူခြင်းအပြစ်မဲ့တရေယူခြင်းကိုလည်းဂုံပြူရာရောက်ပါတယ်ဘုရားသခင်ဟာဒီလူလောကတွေကိုဆင်းကြွလာတော့မယ်လူရဲ့ဇာတိပဂရိလူရဲ့နေချဲကိုစတင်ပြီးကမှတန့်စင်စေတော့မယ်ဖြစ်တဲ့အတွက်ကြောင့်သူဝင်ရောက်ခါကိန်းအောင်မဲ့မေတော်ကိုလည်းပဲစတင်ပြီးတော့မှတန့်စင်စေခဲ့ခြင်းဖြစ်ပါတယ်ဒီလုပ်ငန်းတော်မှာဒီယဟန္တာနှစ်ပါးအစစတဲ့ကပါဝင်ခဲ့ရတဲ့သဘောဖြစ်ပါတယ်ဒါကြောင့်သူတို့ကိုဂုဏ်ပြုခြင်းဟာဖျားသခင်လုပ်ငန်းတော်ကိုဂုဏ်ပြုရလဲရောက်ပါတယ်ဒါကြောင့်မလို့သူတို့ကိုဂုဏ်ပြုသလိုပဲဒီနေ့ဒီခေတ်ဒီချိန်မှာရှိနေကြတဲ့မိဘများကိုလည်းကျွန်တော်တို့ဂုဏ်ပြုကြရမှာဖြစ်ပါတယ်ဒီနေ့ဒီချိန်ဒီချိန်မှာကြိုးစားလှူရှာရုံးကနေကြရတဲ့မိဘများကိုလည်းပဲအတွက်ကိုလည်းပဲကုညီရိုင်းပင်ပြီးတော့ဆုတောင်းပေးကြမှာလည်းဖြစ်ပါတယ်ဒီနှစ်ခေတ်ဘယ်ခေတ်နဲ့မှမတူပဲအကြက်တဲတွေပို့ရှိလာတဲ့စိန်ခေါ်မှုတွေနောက်ဆက်ချင်းတွေပို့များလာတဲ့ဖြစ်တဲ့အတွက်ကြောင့်မိဘများသူတို့ရဲ့လုပ်ငန်းတာဝန်ကိုထမ်းဆောင်တဲ့နေရာမှာတော်တော်ကိုစူးစမ်းရမယ့်အခြေအနေမှာရှိနေပါတယ်ဒါကြောင့်သူတို့ဒီလိုတာဝန်ကျေပွန်တဲ့မိဘတွေဖြစ်ဖို့အတွက်စုတောင်းပေးကြရဖို့တောင်းဝန်ကျွန်တော်တို့အားလုံးမှာရှိပါတယ်အတွေ့အကြုံရှိတဲ့မိဘများကလည်းပဲအတွေ့အကြုံတိတ်မရှိသေးတဲ့ဇနီးမောင်နှံမိဘများတွေကိုရှေ့ကလမ်းပြဦးဆောင်တက်သည့်သမျှနဲ့စူးစမ်းရိုင်းမင်းကူညီရမယ်တောင်းဝန်ရှိပါတယ်လို့အသင်းတော်ကလည်းသွန်သင်ထားပါတယ်အသင်းတော်ဟာဒီမိသားစုတွေကိုလည်းပဲအမြဲတမ်းတာမိုးထားပြီးကမှတလေးတစားနဲ့ထိန်ထိန်ပြုစုစောက်ရှောက်ကာကွယ်ဖို့အမြဲစူးစမ်းနေတဲ့အဖွဲ့အစည်းလေးဖြစ်ပါတယ်။မိသားစုဟာအင်မတမအရေးကြီးပါတယ်။မိသားစုဟာအသင်းတော်ရဲ့ပုံရိပ်အဖြစ်နေတော်မှသခင်စုကမကြာခဏတင်စားထားတာကိုတွေ့ရပါတယ်။မိသားစုကပဲကောင်းတာတွေထွက်လာနိုင်တယ်လို့မိသားစုကပဲဆိုးတဲ့အရာတွေလည်းပဲအခြေခံပြီးပေါ်ထွက်လာနိုင်တာဖြစ်ပါတယ်။ဒါကြောင့်မလို့မိသားစုဆိုတဲ့ဒီအဖွဲ့အစည်းလေးကို domestic church ဆိုပြီးအိမ်တွင်အသင်းတော်ဆိုပြီးကမှ
တင်စားတယ်ပုံစံနမူနာပြုထားခြင်းဖြစ်ပါတယ်ဒါကြောင့်သူတို့ကအရေးကြီးတယ်ဖြစ်တဲ့အတွက်ကြောင့်သူတို့တို့ကိုလည်းပဲတနည်းတခြားဆုတောင်းပေးနေကြရမှာပဲဖြစ်ပါတယ်ဒီနေ့ခေတ်ကမိသားစုတွေရဲ့စိန်ခေါ်မှုတွေနောက်ဆက်ခံရခြင်းတွေသူတို့ရဲ့အခက်အခဲတွေကပိုများလာပါတယ်ပြဿနာတော်တော်များများလည်းပဲအင်တော်စုတွေမှာလည်းပဲတွေ့နေကြပါတယ်ဒီအားလုံးရဲ့အခြေခံကတော့တဲ့တခြားဘာမှမဟုတ်ဘူးတဲ့ဖျားပြောက်နေခြင်းပဲဆိုပြီးကမှပြီးခဲ့တဲ့ယဟန်မင်းကြီးပင်နေတဲ့ကနေပြီးတော့မှတ်ချက်ပြုပြပါတယ်ဒါကြောင့်မလို့ဖျားကိုတို့အင်တော်စုအလယ်မှာဘ ഹു ပြန်ပြုဖို့ကျွန်တော်တို့တွေစူးစမ်းပြီးတော့ကူညီရမှာပဲဖြစ်ပါတယ်ဖျားပါနေပြီဆိုလို့ရှိရင်အခက်ခဲအကြက်တဲဒုက္ခမျိုးစုံကြမှာရှိအောင်တော့မတည်အင်တော်စုကငြိမ်သက်နေမှာပဲဖြစ်ပါတယ်ဒါကြောင့်ဘုရားကိုဒီနေ့တခြားပို့ပြီးတော့ဘ ഹു ပြုနိုင်ဖို့တန်ကျော်ကင်းနဲ့တဏ္ဍအာနာကဲ့သို့ပါရမီအပေါင်းပြည့်ဝပြီးဘုရားကိုဘ ഹു ပြုနိုင်တဲ့မိသားစုတွေဖြစ်နိုင်ဖို့အတွက်ကျွန်တော်တို့မိခင်ဖခင်များအတွက်ရည်ရွယ်ချက်ထားပြီးတော့ဆုတောင်းပေးကြပါစို့